ရခိုင်ပြည်နယ်တန်တွဲခရိုင်ငပလီမြို့ဂျိတ်တော်လုံးသာကျိုင်းဖောင်စိတ်ကန်းနဲ့တပြူးချိုင်စိတ်ကန်းအကြားရှိလုတ်ကိုငါဖန်းစည်းခွင့်တားမြစ်ခံရတာကြောင့်ကန်းဒီငါဖန်းရှိလုတ်သားတွေအခက်ကြုံတွေ့နေကြရတယ်လို့သိရပါဗျ။အဲ့ဒီကန်းကျေနှစ်ခုကြားမှာကန်းဒီလေငယ်ရှိလုတ်သားတွေဟာအရင်နှစ်ပေါင်းများစွာကတည်းကရှောက်ဖွေလုတ်ကင်စားတော့လာတဲ့ကန်းဒီရေလုတ်ကွက်တစ်ခုဖြစ်တယ်လို့သိရပါဗျ။အခုနှစ်ဇန်နဝါရီလကစတင်ကရေချောင်းအန္တရာယ်မဖြစ်ပွားအောင်ကန်းဒီငါဖန်းလေတွေကိုငါမဖန်းမှုတားမြစ်ခဲ့တာဖြစ်တယ်လို့သိရပါဗျ။ဒီလိုတားမြစ်လိုက်တာကြောင့်ကန်းဒီငါဖန်းရေလုတ်သားတွေဟာငါဖန်းစီရရှိမှုအခက်အခဲဖြစ်ပေါ်နေပြီးမိသားစုစားဝတ်နေရေးအခက်ကြုံနေကြရတယ်လို့ဂျိတ်တော်ရက်ကွက်ကကန်းဒီရေလုတ်ငယ်ရှင်ဦးစိတ်တကောင်ကပြောပါဗျ။ဘောပုံကြောင်ဖမ်းနေရနေရတော့အဆင်မပြေပေါ့အဲတရေရှာတရေစားတော့နင်းနေပေါ်ပေါ်လို့ရတယ်တရေရှာလို့နေတော့လည်းနေဘူးဘောမှန်တဲ့နေရာကိုအဘွားရခံနေတယ်အဲဘောပေါ်လာတဲ့လမ်းနေပြီးပေါ်လာတဲ့လမ်းငါကအဲ့နေရာမှာပဲကြည့်တယ်ရှာလိုက်လို့ရှိရင်အဲဟိုမှာကန်းတို့ကန်းတော့ကန်းပြောမှာဆိုရင်မရှိဘူးလောက်တာကနှိမ့်နေစရာပါဒီလိုအတွေ့အကြုံမျိုးအန်တဲ့တော့တယ်လို့လေတခါလေးမကြုံဘူးမတွေ့ဘူးနေပြီးဆိုရင်လည်းဆင်းတော့ပေါ်တာပဲပိုက်ကနှုတ်ပြီးတွေ့တာပဲနေပြီးဆိုရင်လည်းဒီလိုကမောင်းပေါ်တယ်ပြန်ဖို့ဆိုရင်လည်းဒီလိုကမောင်းပေါ်တယ်နေပြန်ချောင်းရဒီနေ့မှစားပြီးတော့အဲဒီနေရာမှာဒီချိန်ချင်းမှာမောင်းမဖမ်းရမရှာဆိုတော့ကျွန်တော်တို့လေမော်တွေကကျွန်တော်ငါဖို့ဖြစ်ဖို့ဒီဂျိတ်တော်ရက်ကွက်ကကန်းဒီရေလုံငန်းရှင်တဦးဖြစ်တဲ့ဦးသိန်းတင်ကလည်းဂျိတ်တော်ကန်းကြီးဒေသမှာကန်းဒီငါဖမ်းလင်ငယ်သမားတွေငါဖမ်းစီရရှိမှုအခက်အခဲဖြစ်ပေါ်နေရတာဟာကန်းဝေးသမားတွေကကန်းဒီမှာနေပြီးတော့ရှာနေကြတာကြောင့်လဲပါဝင်ပြီးတိတိကျကျစစ်ဆေးပေးစီခြင်းတယ်လို့ပြောပါရယ်။ငပလီကန်းကြီးမြို့မှာရှိတဲ့ရေလုံငန်းကိုအဓိကထားပြီးလုပ်ကိုင်နေကြတဲ့ဂျိတ်တော်ရက်ကွက်ကကန်းဒီရေလုံသားတွေဟာငါဖမ်းလုပ်ကွက်ရေပိုင်နဲ့တချို့ကိုငါဖမ်းစီခွင့်တားမြစ်ခံရတာကန်းဝေးငါဖမ်းလေတွေကန်းဒီအထိရေပိုင်နဲ့ကျူးကျော်ဝင်ရောက်ဖမ်းစီနေရကြောင်ကန်းဒီငါဖန်းလင်ငယ်သမားတွေအနေနဲ့ငါဖန်းစီရရှိမှုအခက်အခဲဖြစ်ပေါ်နေတာဖြစ်တယ်လို့ကန်းဒီရေလုတ်သားတွေကပြောပါတယ်